မင်္ဂလာပါမိတ်ဆွေတို့အားလုံးကိုကျွန်တော်တို့နိုင်ငံရဲ့ပင်လယ်ရေဝေးငါးဖမ်းလုပ်ငန်းမှာပါဝင်ဖို့ကြိုဆိုပါရစေ။နိုင်ဝမ်ရဲ့ပင်လယ်ရေဝေးငါးဖမ်းတင်မောများ၏လက်ပတ်မှုနယ်ပယ်သည်တမုတ်တရာ3ခုအထိကျယ်ပြန့်ပါရစေ။ငါးဖမ်းတီအလုပ်ဟာအလွန်ခက်ခဲပြီးစိန်ခေါ်မှုအလုပ်တစ်ခုလည်းဖြစ်ပါရစေ။ညင်းရဲ့အလုပ်ချိန်အတွင်းဘေးကင်းလုံခြုံမှုရှိရန်အတွက်မိမိရဲ့ကိုယ်ပိုင်အလုပ်အခွင့်အရေးများကိုအထူးဂရုစိုက်ရပါမည်။တင်သည့်ငါးဖမ်းတင်မောအဖွဲ့အစည်းအတင်း၌တို့မဝင်ခင်မှာတင်ကထိုင်ဝမ်တင်မောပိုင်ရှင်နဲ့အလုပ်သမားစာချုပ်တစ်စောင်ကိုချုပ်ဆိုရပါမည်။တစ်ချိန်တည်းမှာပင်ထိုင်ဝမ်အေဂျင်စီတစ်ခုနှင့်လည်းဝန်ဆောင်မှုစာချုပ်တစ်စောင်ကိုချုပ်ဆိုရပါမည်။ပါဝင်သည့်အကြောင်းအရာများမှာစာချုပ်တက်တန်းအလုပ်တာဝန်၏အကြောင်းအရာများလစာအမခန်ခီးတွားစရိတ်ခများအနာယူခြင်းအလုပ်သမားကာကွယ်စောင့်ရှောက်မှုမတော်တဆထိခိုက်ဒဏ်ရာနှင့်ဖျားနာမှုအေဂျင်စီမှကိုယ်စားလှယ်ဝန်ဆောင်မှုငွေချေးမှုတာဝန်ဝတ္တရားနှင့်စာချုပ်ကိုဖောက်ပြက်ခြင်းအငင်းပွားမှုဖြေရှင်းရေးနှင့်အခြားသောအဓိကအချက်အလက်များပါဝင်သည့်ဆက်လက်၍နောက်တစ်ခုချင်းစီရဲ့အသေးစိတ်အချက်အလက်များကိုအစဉ်လိုက်ရှင်းပြပေးပါမည်။၁စာချုပ်တက်တန်းစာချုပ်ပေါ်မှာလက်မှတ်ရေးထိုးတဲ့အခါစာချုပ်တက်တန်းစတင်ချိန်နှင့်ပုံဆုံးချိန်တို့ကိုအထူးသတိထားပြီးကြည့်ပါ။၂လရက်စွဲတို့ကိုရှင်းရှင်းလင်းလင်းမှတ်သားထားရမည်။အကယ်၍ငါးဖန်တင်မောထွက်နေချိန်အတွင်းသင်၏စာချုပ်တက်တန်းထက်ကျော်လွန်သွားပါကစာချုပ်တက်တန်းကိုအလိုအလျောက်တက်တန်းတိုးပြီးတော်ချိန်ဤတင်မောခီးစဉ်ပြီးဆုံးချိန်အထိဖြစ်ပါသည်။စာချုပ်တက်တန်းကုံဆုံးလျင်အကယ်၍တင်းနှင့်တင်မောပိုင်ရှင်ကစာချုပ်တက်တန်းတိုးရန်သဘောတူပါလျင်နှစ်ဦးနှစ်ဖက်သဘောတူစာချုပ်အတစ်ကိုထပ်မံချုပ်ဆိုဖို့လိုအပ်ပါသည်။၂အလုတ်တာဝန်ဤအကြောင်းအရာတင်ကဘယ်တင်မောပေါ်မှာမဆိုတင်ဤယာရုတာဝန်နှင့်လုပ်ငန်းခွင်နယ်ပယ်ဟာစာချုပ်တရားအတိုင်းအမှတ်ခံပါသည်။တင်ရဲ့ခွင့်ပြုချက်မရှိပဲလို့မဟုတ်တတ်မှတ်ချက်အရာတင်ပေါ်လွှဲပြောင်းခြင်းဆိုင်ရာလုပ်ငန်းစဉ်များမပြီးဖြောက်ခင်အတွင်မိသူများအတင်းအကျပ်ဖိအားပေးခြင်းဖြင့်တင့်အားအခြားတင်ပေါ်ပေါ်တို့အလုပ်လွှဲပြောင်းလုပ်ဆောင်ခွင့်မရှိပါ။၃လစာတင်ပေါ်ပိုင်ရှင်ကတင့်အတွက်တင်ပေါ်ပေါ်မှာအစားအသောက်တွေပေးတဲ့အပြင်တင်နဲ့အတူစာချုပ်ချုပ်ဆိုထားသည့်အတိုင်းလစာအပြည့်ပေးဆောင်ရပါမည်။လစာကိုငွေသားဖြင့်ပေးချေရန်တင်ပေါ်ပိုင်ရှင်အားတောင်းဆိုနိုင်ပါသည်။လို့မဟုတ်တင်ပေါ်ပိုင်ရှင်အားလစာကိုတင်တက်မှတ်ထားတော့အကောင့်တို့လွဲပြောင်းပေးရန်လဲတောင်းဆိုနိုင်သည်ငွေလွဲကကုန်ကြစရိတ်ကိုတင်ပေါ်ပိုင်ရှင်မှကြခံပေးရမည်လစာဒီတလကိုဒေါ်လာ950ထက်မနည်းတင်ပါဤရဲ့လစာထုတ်ချိန်တွင်ကိုယ်စားလှယ်အေဂျင်စီအနေဖြင့်စာချုပ်ပါငွေကြေးပမာဏအပြင်အခြားဖြတ်ပိုင်းပေါ်မှာလက်မှတ်ရေးထိုးခြင်းလို့မဟုတ်လက်ပွေနှိပ်ရန်မမေ့ပါနဲ့ဒါမှဤကိုယ်ပိုင်ခွင့်ရင်းများကိုထိန်းသိမ်းနိုင်တာပေါ့လေအမခန်တင်မောပိုင်ရှင်ကတင့်အတွက်ကိုရေးကိုယ်တာမတော်တဆထိခိုက်မှုဇေဝကူတာမှုနှင့်ရိုးရိုးတေဆုံးမှုအမခန်တို့ကိုအမခန်ပေးရမည်ထို့အထက်မှဇေဝကူတာမှုကုန်ကြစရိတ်အတွက်ပေးချေရမှာထိုင်ဝမ်ငွေ3သိန်းထက်မနည်းတင်ပါရိုးရိုးတေဆုံးမှုအမခန်ရော့ကျေးပမာဏငွေသည်ထိုင်ဝမ်ငွေ15သိန်းထက်မနည်းတင်ပါ5ခီးတွားစရိတ်ခါများတင်ဤနိုင်ငံမှတင်မောဘော်တို့ရောက်ချိန်အထိခီးတွားကုန်ကြစရိတ်ခများကိုတင်မောပိုင်ရှင်ကတာဝန်ယူပေးရမည်အကယ်၍တင့်ကိုရေးကိုတာအကြောင်းများကြောင့်တာဝန်ကြသည့်တင်မောဘော်တို့ပထမဆုံးအချိန်တင်မောလိုက်ထွက်ခြင်းမရှိပါကတင်မောဘော်တို့ထွက်ခွာသည့်ခီးတွားကုန်ကြစရိတ်ကိုတင်ကိုယ်တိုင်ပေးဆောင်ရပါမည်စာချုပ်တက်တန်းကုန်ဆုံးပြီးနောက်တင့်နိုင်ငံကိုပြန်ဖို့လမ်းစရိတ်ကိုတတ်မှတ်ချက်အရတင်မောပိုင်ရှင်ကတာဝန်ယူပေးရမည်တို့တော့အကယ်၍စာချုပ်တက်တန်းအတွင်းတရားဥပဒေကိုချိုးဖောက်လို့တင့်နိုင်ငံကိုပြန်လွတ်ခံရခြင်းတို့မဟုတ်တင့်ကိုရေးကိုယ်တော်အချက်များကြောင့်စာချုပ်တက်တန်းကိုကြိုတင်ဖြတ်သိမ်းပါကအချိုးအစားအတိုင်းတင့်နိုင်ငံပြန်ဖို့ခီးတွားကုန်ကြစရိတ်ကိုတင်ကိုယ်တိုင်ပေးဆောင်ရမည်6အလုံနာချိန်သတ်မှတ်ချက်အရတင့်ဤနေ့စဉ်အလုံနာချိန်သည်10နာရီအချိန်ထက်မနည်းတင်ပါအထက်အပြင်အနည်းဆုံး6နာရီဆက်တိုက်အနားယူတင်ပါသည်မိသည့်ခုနှစ်ရတာကာလတွင်မဆိုစုစုပေါင်းအနားယူချိန်ကို89နာရီထက်မနည်းတင်ပါငါးဖမ်းလုပ်ငန်းဒီပို၍ထူးခြားတော့ကြောင့်အကယ်၍တင်ပေါ်ဝန်ထမ်းတို့မဟုတ်ငါးဖမ်းချင်းဆိုင်ရာအရေးပေါ်လုံခြုံရေးလိုအပ်လျင်တင်ရဲ့ကျမရဲ့အခြေအနေကလည်းခွင့်ပြုရဲဆိုရင်တင်ပေါ်ပိုင်ရှင်တို့မဟုတ်တင်ပေါ်ကပတိန်နဲ့ညီနိုင်ပြီးအလုပ်ချိန်ကိုတိုးပြီးပူးပေါင်းဆောင်ရွက်ပေးနိုင်ရမည်ဒါပေမဲ့အခြားအစားထိုးနားချိန်စီစဉ်ပြီးနားဖို့ကိုလည်းမမေ့ပါနဲ့ခုနှစ်အလုပ်သမားကာကွယ်စောင့်ရှောက်ရေးတင်လုပ်ငန်းခွင်ဤလုံခြုံရေးကိုထိန်းသိမ်းရန်အတွက်ကုန်းဘက်ပေါ်တွင်အလုပ်လုပ်သည့်အခါအတက်ကအင်ဂျီကိုဝတ်ဆင်တင်သည်
Tin mo pan shin ga tin mo bo ma long lao pi ma pyet si de atat ke phisi kriya mya upama atat ke le le phi atat ke ain ji mya atat ke bo kwin mya ko saung tha pe ya mi tho a pyin tin yi taw win mya ko than saung ya rin a sin pye se bo tin mo pan shin ga tin lo twet lo at do phisi kriya mya ko tin thong pyu nai yan twet a kha mae pe saung tin di upama mo ga pho phnat la ait a nwe thain wet sa sa de phyin shi motor za thikai te song mu akay yue sa chou ta tan twin tin motor za thikai tan ya ya chin lo mho phya na kae ba ga tin bo pan shin di ani na rin sewa ku ta mu khan yu yan season be tin di athu de phyin dan ya ya chin lo mho phya na ya chin ga ta win than saung ni chein twin phit kae ba ga tin bo pan shin di tin i se ku ta zi yai mya ko ta win yu be ya mi akay yue ta ma kaung swa phyin စေကူတော်ရဲ့မပြောင်းနိုင်ခြင်းဒုမဟုတ်တည်ဆုံးတော်ပါကတင်မော့ပိုင်ရှင်သည်တင်နှင့်တင်ပိုင်ဆိုင်သောပစ္စည်းများကိုတင်ညွန်ကြားထားသည့်တူထံပေးပို့ပါမည်။ပေးပို့ကကုန်ကြငွေကိုလည်းတင်မော့ပိုင်ရှင်ကတာဝန်ယူပေးမည်။ကိုယ်စားလှယ်အေဂျင်စီကလည်းတင်မိသားစုဝင်များကိုဆက်တွယ်ပြီးနောက်ဆက်တွဲလှူဆောင်မှုများနဲ့အာမခံပေးလျော်ခြင်းဆိုင်ရာများကိုလှူဆောင်နိုင်ရန်ကူညီပါမည်။အကယ်၍တင်ဤတန်ရာဒုမဟုတ်ပြန်နာမှုသည်တာဝန်ထမ်းဆောင်ရခြင်းကြောင့်မဟုတ်သည့်အပြင်အချင်းတို့အတွင်တင်ဒီအလုတ်ပုံမှန်ပြန်မလုပ်နိုင်ဟုစိတ်ယုံမှဆုံးဖြတ်ပါကတင်မောက်ပိုင်ရှင်ဒီတင်နဲ့စာချုပ်တက်တန်းကိုကြိုတင်ဖြတ်သိမ်းနိုင်သည်ကိုစလဲအေဂျင်စီဝန်ဆောင်မှုကိုစလဲအေဂျင်စီ၏ဝန်ဆောင်မှုများမှာတင်ဒီထိုင်ဝမ်တင်မောဘော်တို့အလုတ်တော်လုံနိုင်ရန်အတွက်လိုအပ်သောစာရွက်စာတမ်းများနှင့်လုံဆောင်ချက်များတင်အလုတ်လုပ်သည့်နေရာအရောက်တို့ပို့ဆောင်စီစဉ်ပေးခြင်းနှင့်စာချုပ်တက်တန်းပြည့်၍တင်နိုင်ငံပြောင်းချိန်တွင်တင်စာတင်ဘောပိုင်ရှင်နဲ့ညှိနှိုင်းပေးသည်ကိုယ်စားလှယ်အေဂျင်စီကတင်ဘောပေါ်တွင်တင်လုံဆောင်ရမည့်တာဝန်များနှင့်နေထိုင်မှုစည်းမျဉ်းများကိုရှင်းပြခြင်းတတ်မှတ်ထားသောစေယုံတို့ဂျမ်းမာရေးစစ်ဆေးရန်စီစဉ်ပေးခြင်းနှင့်ဘာသာပြန်ပေးခြင်းတို့ကိုစီစဉ်ပေးသည်တင်အနေဖြင့်ကိုယ်စားလှယ်အေဂျင်စီ၏အရေးပေါ်ဆက်သွယ်ရမည့်ဖုန်းနံပါတ်ကိုမဖြစ်မနေမှတ်ထားပြီးတင်ကြုံတွေ့ရသည့်အခက်အခဲများကိုချက်ချင်းပြောပြပါတင်ကကိုယ်စားလှယ်အေဂျင်စီနှင့်ချုပ်ဆိုထားသောဝန်ဆောင်မှုစာချုပ်တွင်အသေးစိတ်ဖော်ပြထားမည်။စာရွက်စာတမ်းအမျိုးမျိုးပြုလုပ်ခြင်း၊ဝန်ဆောင်ခြင်း၊ကျန်းမာရေးစစ်ဆေးခြင်းဆိုင်ရာများပေးဆောင်ရမည့်အချက်အလက်နှင့်ငွေကြေးကိုအသေးစိတ်ဖော်ပြထားမည်။ဒုမဟုတ်တင်မောပိုင်ရှင်မှပေးတော်အပိုစုငွေကိုတင့်ထန်၌နောက်ထပ်မတောင်းယူတင်ပါ။အစဲငွေချေးခြင်းတင်ဒီတင်မောပိုင်ရှင်ဒုမဟုတ်ကိုယ်စားလှယ်အေဂျင်စီထံငွေချေးလိုပါကတို့မဟုတ်တို့ကိုကျေးဇူးပြုပြီးတင်ဤချတင်ငွေများကိုကြိုတင်ဆိုင်ထုတ်ပေးခိုင်းလို့လျင်ဖြတ်ပိုင်းပေါ်တွင်တေချာရေးထားတင်သည်အကျွေးရှင်အကြောင်းအရာငွေပမာဏနှင့်ပြန်ဆက်နည်းများကိုတင်ကိုယ်တိုင်အတည်ပြုပြီးမှလက်မှတ်ထိုးတို့မဟုတ်လက်ပွေနှိပ်ပါမိသူများဥပဒေကိုချိုးဖောက်ခြင်းမပြုရဖြတ်ပိုင်းပေါ်ကတဘောတူထားသောပြန်ဆက်နည်းကိုလိုက်နာရမည်တင်ရဲ့လစာကိုလည်းတို့တဘောအတိုင်းဂရိဖြတ်နှစ်နာခြင်းတို့မဟုတ်ရော်ခြင်းငွေအဖြစ်ကျုံနှုတ်ယူထားခြင်းလည်းမပြုရပါ7အထူးလိုအပ်ချက်များအကယ်၍တင့်ကိုကိုွယ်တဲ့ဘာသာရေးကြောင့်တို့မဟုတ်ဒလိထုံတန်းတွင်တားမြစ်ခြင်းများခံရခြင်းတို့မဟုတ်အထူးလိုအပ်ချက်များရှိပါကတင်မော့ပိုင်ရှင်ကိုစလဲအေဂျင်စီတင်မော့ကပတိန်နှင့်အရာရှိတို့ကိုကြိုပြောပါ7တာဝန်ဝတ္တရားတင်ဒီစာချုပ်အတိုင်းလုပ်ဆောင်ရမည်ဖြစ်ပြီးထိုင်ဝမ်နှင့်စိတ်ကန်းနိုင်ငံဥပဒေများကိုလည်းလိုက်နာတင်ဒီအမောပိုင်ရှင်အမောကပတိန်နှင့်အရာရှိများကအလုတ်တွင်အသုံးပြုရန်ပေးဆောင်ထားသောပစ္စည်းများကိုမျက်နှိုးရမည်ဖြစ်ပြီးအလွဲသုံးစားမလုပ်တင်ပါ။အမောပိုင်ရှင်အမောကပတိန်နှင့်အရာရှိတို့၏ကြိုးကြောင်းစီလျော်သောညွှန်ကြားမှုကိုလည်းနာခံရမည်။လူတစ်ပါးကိုချင်းချောက်ခြင်း၊လူစုလူဝေးဖြင့်တိုက်ခိုက်ခြင်း၊အများပိုင်ပစ္စည်းဖျက်ဆီးခြင်း၊အလုတ်ခွင်မှမိမိစန္ဒအရာထွက်ခွာခြင်း၊အကြောင်းပြချက်အမျိုးမျိုးဖြင့်အမောနှင့်အတူပင်လယ်ထွက်ရညှဉ်းဆိုခြင်းများမပြုရ။တနက်ဘုံနှင့်မွေးရစေဝါတို့မဟုတ်တားမြစ်စေးများကိုလည်းယူဆောင်ခွင့်မရှိပါကိုစလဲအေဂျင်စီမှတင့်စာရွက်စာတမ်းနှင့်ဆိုင်းရလုပ်ထုံးများကိုချိုးရှူစွာပြုလုပ်ပေးနိုင်ရန်မှန်ကန်သောတင့်ရဲ့ကိုရေးကိုယ်တော်အချက်အလက်ကိုပေးရပါမည်အကယ်၍မမှန်ကန်သောအချက်အလက်ကြောင့်လူဝင်မှုကြီးကြပ်ရေးဆိုင်ရာပြဿနာများဖြစ်လာခဲ့သည်ရှိတော့တင်ကိုယ်တိုင်တာဝန်ယူရမည်7စာချုပ်ချိုးဖောက်မှုဆိုင်ရာလုံဆောင်ချက်အကယ်၍တင်သည်စာချုပ်ကိုကြိုတင်ဖြတ်သိမ်းလိုပါကတင်ပေါ်ပိုင်ရှင်နှင့်ကိုယ်စားလှယ်အေဂျင်စီတို့ကိုကြိုတင်အကြောင်းကြားပြီးတင်ကစာချုပ်ကို
ပြောတင်ဖြတ်သိမ်းခြင်းတို့မဟုတ်တင်ပေါ်ပိုင်ရှင်တို့မဟုတ်ကိုယ်စားလှယ်အေဂျင်စီနင့်နာထိခိုက်မှုများရှိခဲ့ပါကတင်းရဲ့ထိန်းချုပ်မှုထက်ကျော်လွန်နေသောကိစ္စမှလွဲ၍ကျန်နင့်နာမှုများ၏ရောကြီးငွေပေးဖို့တင်းမှာတာဝန်ရှိပါသည်ထို့နည်း၎င်းတင်ပေါ်ပိုင်ရှင်တို့မဟုတ်ကိုယ်စားလှယ်အေဂျင်စီကစာချုပ်ကိုကြိုတင်ဖြတ်သိမ်းလိုပါကတင်းရဲ့နင့်နာမှုများကိုလည်းရောကြီးငွေပေးဖို့တို့မှ
ဖျားရှုနိုင်ရန်အတွက်လုံလောက်တော့အချိန်များကိုပေးတင်သည်မိမိ၏အခွင့်အရေးနှင့်တာဝန်ဝတ္တရားကိုအပြည့်အဝသိရှိနားလည်ပြီးမှတိုင်ဝမ်တင်ပေါ်ပိုင်ရှင်နှင့်အလုပ်သမားစာချုပ်တစ်စောင်တိုင်ဝမ်ကိုယ်စားလှယ်အေဂျင်စီနှင့်ဝန်ဆောင်မှုစာချုပ်တစ်စောင်ကိုတရားချုပ်ဆိုပါရေစုပြုရမမေ့ပါနှင့်တင်းလက်ထဲတွင်လည်းတင်လက်မှတ်ထိုးခဲ့ပူသောစာချုပ်တိုင်းရှိနေရမည်စာချုပ်များကဲ့သို့သောအရေးကြီးစာ
ကျွန်တော်တို့ဒီတင့်အတွက်လုံချုံပြီးဖော်ရွှေတော့လုပ်ငန်းခွင့်ပတ်ဝန်းကျင်တစ်ခုကိုဖန်တီးပေးလို့ဒီအကြွေတင်ဒီအလောက်ခွင့်ရေးဆိုင်ရာထိခိုက်နေနာမှုများကြုံတွေ့ခဲ့ပါကအလောက်ရှင်နဲ့ပဋိပက္ခဖြစ်ခြင်းတို့မဟုတ်ညှဉ်းပန်းနှိပ်စက်ခြင်းများခံရပါလျင်မတွေ့ဝေပဲအမြန်ဆုံးအကြောင်းကြားပါအကျန်းဖတ်မှုဖြင့်ပြဿနာများကိုဖြေရှင်းခြင်းမပြုပါနဲ့ အင်္ဂလိပ်၊ထိုင်း၊အင်ဒိုနီးရှားနှင့်ဗီယက်နမ်ဘာသာစကားများဖြင့်အခမဲ့တိုင်ပင်ဆွေးနွေးခြင်းနှင့်အယူခံဝင်ခြင်းဝန်ဆောင်မှုများကိုပေးသည်။ထိုင်ဝမ်ပြည်ပရောက်ရှိနေပါကဖုန်း၊ပေါင်း၈၆၂၈၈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 ၈
ကျိုးပြုဝန်ဆောင်မှုပလက်ဖောင်း Happy Fisherman ကိုတည်ထောင်ခဲ့ပြီးတရုတ်၊အင်္ဂလိပ်၊အင်ဒိုနီးရှား၊တဂလော့၊ဗီယက်နမ်စတို့ဇာတ်များဖြင့်ဒီမိုရာခွင့်ရေးဆိုင်ရာအချက်လက်များ၊ကမ်းလွန်၅ဖန်ဒီမိုများဆိုင်ရာအခြေခံအချက်လက်များနှင့် Online အယူခံဝင်လျှောက်လှပုံစံများကိုလည်းတင်ပြပေးထားသည်။အင်းကိုအလုံးမခံမီ၅ဖန်ဒီမိုများ၏အကြောင်းကို Online ကနေစူးစမ်းလေ့လာခြင်းတို့မဟုတ်ပလက်ဖောင်းမှတဆင့် အယူခံဝင်တိုင်ကြားချက်တောင်းဆိုခြင်းများပြုနိုင်ပါတယ်။အစိုးရကအယူခံဝင်တိုင်ကြားသည့်တင်မောရာများ၏အချက်လက်များကိုအပြည့်အဝကာကွယ်ပေးမည်ဖြစ်ပြီး၎င်းတို့၏အခွင့်အရေးများကိုလည်းကာကွယ်ပေးမည်ဖြစ်သည်။မိတ်ဆွေများကိုစောင့်မျှော်နေပါတယ်။ဤကိစ္စကိုပျော်ရွှင်စွာဖြတ်တန်းပြီးဘေးရန်ကင်းစွာပြန်လာနိုင်ပါစေ။စိုက်ပျိုးရေးဝန်ကြီးဌာနငါးလုံငန်းဦးစီးဌာနမှတင့်ကိုဂရုစိုက်ပါတယ်။